ချင်းခွင့်ပေးတယ်နှုတ်ကပတ်တော်ဝင်ငှခွင့်ပေးတဲ့အတွက်ကြောင့်သူပဲဖျားကြီးဆိုတော့ချီးမွမ်းတယ်ဒီနေ့ကျွန်တော်တို့တက်တာမှာပြည့်တော်ထက်မှာနေ့နေတဲ့လူတွေကိုဖျားသခင်ယေရှုခရစ်တော်ရဲ့ကြီးစုတော်ကြောင့်ကျွန်တော်ကောင်းစားခြင်းကျွန်တော်တို့ကယ်တင်ခြင်းရတာနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့ပြောပြမယ်ဆိုတော့ယောမခန်းကြီး3ငယ်23 24မှာဘယ်ကြောင့်နေဟုမူကားလူပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားသခင်ရှေ့တော်၌အသေးရပြည့်ကြပြီးယေရှုခရစ်၌ရွေးနှောက်တော်မူသောကြောင့်အဖို့မပေးရဘဲဖျားသခင်ဤကျေးဇူးတော်ကြောင့်ဖြောင့်မရာသို့ရောက်ရကြ၏ကျွန်တော်တို့မှာပြစ်ထက်မှာယေရှုခရစ်တော်သာမကယ်လို့ရှိရင်ပြစ်ထက်မှာနေတဲ့လူတွေဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကဘာပြောလဲဆိုတော့ကျွန်တော်တို့ကိုမဿဲထဲမှာမဿဲခန်းကြီး1ငယ်21မှာသားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မြစ်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှတ်ရမည်ဟုကောင်းကင်တမန်ဆိုတယ်တဲ့ဆိုတော့ကျွန်တော်တို့ဟာဖခင်ယေရှုခရစ်တော်လာမကယ်လို့ရှိရင်ကျွန်တော်တို့မှာနေ့ရက်စံတိုင်းမှာပြည့်နေုံထက်မှာဘလို့မှလွတ်မြောက်နိုင်ဘူးဘလောက်ပဲယုံကန်ယေရှုခရစ်တော်သာလာမကယ်လို့ရှိရင်ကျွန်တော်တို့ပြည့်နေတဲ့လူတွေဖြစ်တယ်ဆိုတာပြောပြရေးထားတာတွေ့ရတယ်ဆိုတော့ကျွန်တော်တို့နေ့စဉ်တိုင်းမှာစုတောင်းတယ်ကျမ်းစာဖတ်တယ်နှုတ်ကပတ်တော်ဝင်ငှခြင်းသည်ကျွန်တော်တို့တက်တာထဲမှာယေရှုခရစ်တော်နေရာပေးနေတာမျိုးစေ့ချနေတာဖြစ်တယ်အဲ့ဒါကြောင့်ယောဟန်ခန်းကြီးလုကာထဲမှာဗာရေးထားတယ်ဆိုတော့နှုတ်ကပတ်တော်ကမျိုးစေ့ဖြစ်တယ်တဲ့ဆိုတဲ့ဟာရေးထားတွေ့ရတယ်လုကာထဲမှာလုကာခန်းကြီး8ငယ်17ထဲမှာဥပမာအ내ဒိဗ္ဗေကမြို့စီသည်ဖျားသခင်တရားစကားဖြစ်၏လူရေးထားတယ်ဆိုတော့ကျွန်တော်တို့နေ့ရက်စဉ်ထဲမှာဖျားစကားဖျားရဲ့တရားစကားဟိုမြို့စီမချဘူးဆိုလို့ရှိရင်ကျွန်တော်တို့ဆုတောင်းဘယ်လောက်ပဲဆုတောင်းမြို့စီမရှိတဲ့အတွက်ကြောင့်ဆုတောင်းတယ်ဆိုတာဘာနဲ့တူလဲဆိုတော့ရေလောင်းတာနဲ့တူတယ်ကျွန်တော်တို့စက်ခင်းထဲမှာမျိုးစိမြေပေါ်မှာမျိုးစိကိုမချပဲနဲ့ရေဘလောက်လောင်းအပင်ပေါက်လာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်နေ့ရက်စံတိုင်းမှာနှုတ်ကပတ်တော်မျိုးစိကိုအရင်ချဖို့လိုအပ်တယ်အဲ့ဒါကြောင့်ဒီမှာဆူတောင်းလာတဲ့လူတွေနေ့စဉ်တိုင်းမှာကျွန်တော်နှုတ်ကပတ်တော်ဝင်လာတယ်ဒါမျိုးစိချပေးနေတာဖြစ်တယ်ကိုယ့်ရဲ့တက်တာထဲမှာမျိုးစိမရှိဘူးဆိုရင်ကျွန်တော်ဆူတောင်းနေလည်းပဲပင်မပေါက်မှာပင်ပေါက်လာမှာဘူးအဲ့ဒါကြောင့်နှုတ်ကပတ်တော်မျိုးစိဥမာကြမ်းမာချင်းလိုလို့ရှိရင်ကြမ်းမာချင်းနဲ့ပတ်သက်တဲ့နှုတ်ကပတ်တော်မျိုးစိတွေမြေပြန်ချပါတန်ချက်တော်အဖြစ်အနာပြောက်မယ်ဆိုတဲ့ဂတိတော်ကိုမြေပြန်ဝန်ခံပါအဲ့ဒါကြောင့်ဆရာတိပိလဗာပြောလဲဆိုတော့ယုံကြည်ပါတဲ့နှုတ်ဖြင့်ဝန်ခံကြွေးကြော်ပါတဲ့ချီးမွမ်းပါတဲ့ဆိုတော့နေ့ရက်စံတိုင်းမှာယုံကြည်ရမယ်နှုတ်ကပတ်တော်ကိုယုံကြည်ပြီးလို့ရှိရင်ဓာန်ချက်တော်အဖြစ်အနာရောဂါပျောက်ပြီဆိုတဲ့ဟာယုံကြည်ဖို့လိုအပ်တယ်ဆိုတော့ကြမ်းမာခြင်းလိုလို့ရှိရင်ကြမ်းမာခြင်းကိုဝန်ခံပြီးတော့မျိုးစေ့ချနေတယ်လို့ကျွန်တော်တို့တက်တာမှာလည်းပဲစင်ရခြင်းကလွတ်မြောက်ဖို့ရန်အတွက်မြဲတမ်းကြွယ်ဝချမ်းသာတဲ့နှုတ်ကပတ်တော်ကြည်ပြီးလို့ရှိရင်ဝန်ခံဖို့လိုအပ်တယ်ဖိလိပ္ပိ4ငယ်19မှာငါ၏ဖျားသခင်သည်ဘုံအာနုဘော်နှင့်စံပေတော်မူသောစီးစိမ်ရှိသည့်တိုင်သင်တို့အလိုရှိသမျှကိုယေရှုခရစ်တော်အပြင်ပြည့်စုံစေမယ်ဆိုတဲ့ဂတိတော်ရှိတယ်အဲ့ဂတိတော်မျိုးစစ်တွေကိုချပါပြီးလို့ရှိရင်ဆုတောင်းပါပင်ပေါက်ကိုပေါက်လာတယ်ခုနကျွန်တော်ပြောသလိုပဲနေ့တိုင်းဆုတောင်းခြင်းသည်ရေလောင်းနေခြင်းဖြစ်တယ်ကျွန်တော်ရေလောင်းပြီးတော့အပင်ပေါက်မလာဘူးဆိုလို့ရှိရင်ဒါမျိုးစစ်မရှိလို့ပဲအဲ့ဒါကြောင့်နေ့စဉ်တိုင်းမှာမျိုးစစ်ကိုချထားဖို့လိုအပ်တယ်ဆိုတော့ယေရှုခရစ်တော်ကိုမိမိကယ်တင်ဖြစ်ကျွန်တော်တို့သက်တာထဲမှာအရင်ဆုံးလက်ခံထားဖို့လိုတယ်ကယ်တင်ရှင်ဖြစ်လက်ခံပြီးလို့ရှိရင်ယေရှုခရစ်တော်ကိုနေရာပေးပါနေ့ရက်စံတိုင်းမှာမိတ္တဟာဖွဲ့ဖို့လိုတယ်ဥပမာကျွန်တော်တို့တအိမ်ထဲနေပေမဲ့ကျွန်တော်တို့အိမ်မှာမိတ္တဟာမရှိဘူးစကားမပြောဘူးဆိုလို့ရှိရင်တယောက်နဲ့တယောက် connection ပြတ်နေလို့ရှိရင်ကျွန်တော်တို့မှာဘယ်သူကဘာပြောမှဘယ်သူကဘာလုပ်မှမသိသလိုကျွန်တော်တက်တာမှာလည်းပဲယေရှုခရစ်တော်ကိုနေရာမပေးဘူးယေရှုခရစ်တော်နဲ့မိတ္တဟာမဖွဲ့ဘူးစုမတောင်းဘူးဆိုလို့ရှိရင်ကျွန်တော်တို့နဲ့မှာမိသားစုအိမ်မှာတူနေပေမဲ့ connection ပြတ်နေသလိုတယောက်နဲ့တယောက်ဆက်သွယ်မှုမရှိတဲ့ခါကျတော့
ဘာလို့အမှမသိဘူးတိုင်ပင်ဆွေးနွေးမှုမရှိတဲ့ခါကျတော့အောင်မြင်ခြင်းအနောက်နှိမ့်နေပါမယ်အဲ့ဒါကြောင့်ဆုတောင်းခြင်းဆိုတဲ့ကျွန်တော်တို့နေ့ရက်စံနေ့မှာဖျားသခင်နဲ့မြေတမ်းမိတ္တရာဖွဲ့ဖို့လိုအပ်တယ်ဆိုတာပြောချင်တယ်ဆိုတော့ကဘာဦးကျမ်းထဲမှာဗာရေးထားတဲ့ဆိုတော့နေ့ကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်တဲ့ကျွန်တော်တို့နေ့ရက်စံနေ့မှာဘာလုပ်ဖို့လိုလဲဆိုတော့ကျွန်တော်တို့ကောင်းကြီးလိုချင်လို့ရှိရင်မှုတော်ဆောင်ကြီးတွေယုံကြည်သူတွေကိုမြေတမ်းဆုတောင်းပေးပါဒါကိုကောင်းကြီးကိုကိုယူနေတာဖြစ်တယ်ကဘာဦးကျမ်းခန်းကြီး7ငယ်2မှာရေးထားတာဖြစ်တယ်အာဗြဟံကိုသူ့ရဲ့ဆွေမျိုးသူ့ရဲ့မြို့သားဥပမာသူ့ရဲ့အိမ်ထက်ကနေခေါ်ထုတ်ပြီးလို့ရှိရင်နေ့ငါပြလက်တတ်သောပြည်ကိုသွားဆိုပြောပြီးတော့သင်ကိုကောင်းကြီးပေးတဲ့လူကိုငါကောင်းကြီးပေးမယ်သင်ကိုကျိန်ဆဲတဲ့လူကိုငါကျိန်ဆဲမယ်ဆိုတော့ပြောချင်းဟာကျွန်တော်တို့ကောင်းကြီးယူဖို့ရန်အတွက်ဒီ principle ကိုချပေးတာဖြစ်တယ်ဒီ principle ဒီနေ့ဥပဒေသားကိုကျွန်တော်တို့မသုံးလို့ရှိရင်ကျွန်တော်တို့ကောင်းကြီးကိုရချေပေမဲ့ကောင်းကြီးကဖြစ်မလာဘူးအဲ့ဒါကြောင့်ကျွန်တော်တို့ကောင်းကြီးယူချင်တဲ့လူကောင်းကြီးလိုချင်တဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာတက်တာမှာနေ့ရက်စံနဲ့မှာစဉ်းစားမှာနှုတ်ကပတ်တော်မျိုးစေ့ချမယ်မှုတော်ဆောင်ကြီးကိုယုံကြည်သူတွေကိုနေ့ရက်စံနဲ့မှာဆုတောင်းပေးခြင်းအပြင်သူတို့ကောင်းကြီးထဲမှာသူတို့တက်တာထဲမှာကောင်းကြီးရလာမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဗာပြောပြခြင်းလဲဆိုတော့နေ့ရက်စနေမှာကျွန်တော်တို့စူတောင်းဒေနာမကပ်ပဲနဲ့နှုတ်ကပတ်တော်လာပြီးတော့နားထောင်တဲ့လူတွေလည်းပဲ music ဖြစ်တယ်နေ့ရက်စနေမှာနားထောင်ပါဆိုတဲ့ဟာပြောခြင်းနဲ့ကိုကောင်းကြီးကိုယူတတ်ပါစေဖခင်သခင်ရဲ့နေ့ဥပဒေချပြီးသားဖြစ်တယ်ဤနေ့ဥပဒေသားကိုနားလည်ပြီးလှုပ်လို့ရှိရင်ဘဝပေါ့လေးအဲ့ဒါကြောင့်ယေရှုခရစ်တော်ဗာပြောလဲဆိုတော့ဝန်လေးပင်ပန်းသောသူပေါင်းတို့ငါထံသို့လာကြတော့ငါသည်ချမ်းသာပေးမယ်ငါထံသို့ဘလို့လာမလဲသူရဲ့နေ့ဥပဒေသားအဖြစ်ဝင်မှတ်ပါလေရင်ဘုရားသခင်ကောင်းကြီးရလာမှာဖြစ်တဲ့ဆိုကြပြောခြင်းနဲ့ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေအာမင်